မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ယနေ့နေ့နဲ့အစောပိုင်းကလှိုင်းသားမျိုးရှိကျူးနေအိမ်များမိလာမှုဖြစ်ပွားကတဦးသေးဆုံးဆိုတဲ့သတင်းအမြန်လန်းဘော်က73စီဆိုင်38ဆိုင်မှာလျှက်စစ်ကားတွေအတွက်ချာဂျင်စတေရှင်တွေတက်ဆင်မယ်ဆိုတဲ့သတင်းတိတ်ခါရှိတဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုးပမ်းနေတယ်လို့ NASA ကဥက္ကဋ္ဌပြောဆိုတဲ့သတင်းဗြိတိန်ထံမှလေရင်အကူအညီမသေးချာတော့လဲ EU နိုင်ငံများထံမှလက်နက်ရယူဖို့ယူကရိန်းကြိုးပမ်းနေဆိုတဲ့သတင်းဖိလစ်ပိုင်မှာစစ်အခြေစိုက်စခန်းများပြန်ထားဖို့အမေရိကန်ကြိုးပမ်းနေဆိုတဲ့သတင်းအစရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ယနေ့နေ့နဲ့အစောပိုင်းကလိုင်သာမျိုးရှိကျူးနေအိမ်များမိလောက်မှုဖြစ်ပွားကတဦးသေးဆုံးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ယနေ့နဲ့အစောပိုင်းအချိန်ကရန်ကုန်တိုင်းလှိုင်သာမြို့နယ်အတွင်းရှိကျူးနေအိမ်များမိလောက်မှုဖြစ်ပွားခဲ့တယ်လို့ကယူနာတွဲလက်ကူညီမှုအသင်းကသိရပါဗျ။ယနေ့ဖေဖော်ဝါရီလ9ရက်နေ့နနက်7:38မိနစ်အချိန်ကလှိုင်သာမြို့နယ်20ရပ်ကွက်မှာမိလောက်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့မိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါဗျ။လှိုင်သာ20ရပ်ကွက်အပိုင်း6ပိုတေဇပတ်လန်ကျူးနေအိမ်တွေမိလောက်လာပါမိလောက်မှုမှာကြားတူသေဆုံးခဲ့တယ်လို့အသင်းကဆိုပါဗျ။လှိုင်သာမြို့နယ်အတွင်းရှိကျူးနေအိမ်များမိလောက်ကျွမ်းမှုကြောင့်အမျိုးသားတူသေဆုံးခဲ့ကအသင်းမှနိုင်ကူညီမှုအသင်းရင်ဖြင့်လှိုင်သာစေယုံပို့ဆောင်ခဲ့တယ်လို့သိရပါတယ်။မိလောင်ကျွမ်းမှုပြည်စင်အသေးစိတ်ကိုတော့မိသက်တပ်ဖွဲ့ကထုတ်ပြန်ထားခြင်းမရှိပဲယမနေ့ကလည်းရန်ကုန်မှာတရက်ထဲ6နေရာမိလောင်ခဲ့တာတဦးသေဆုံးခဲ့တာလို့သိရပါတယ်။ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အမြန်လမ်းမဘော်က73စီဆိုင်38ဆိုင်မှာလျှက်စစ်ကားတွေတက်ချာဂျင်စတေရှင်တွေတက်ဆင်မယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်မန္တလေးနဲ့နေပြီးတော့အမြန်လမ်းမပေါ်မှာရှိတဲ့73စီဆိုင်38ဆိုင်မှာလျှက်စစ်သုံးမော်တော်ကားတွေအတွက်အာသွင်းဖို့နေရာချာဂျင်စတေရှင်တွေတက်ဆင်ဖို့တက်မှတ်ထားတယ်လို့ဗဟိုစစ်လက်စစ်သုံးရင်နဲ့ဆက်ဆက်လုပ်ငန်းများအဖွံ့ဖြိုးတိုးတက်ရေးဦးဆောင်ကော်မတီကနေသိရပါတယ်။အမျိုးသားစစ်လက်စစ်သုံးရင်ဆက်ဆက်လုပ်ငန်းများအဖွံ့ဖြိုးတိုးတက်ရေးဦးဆောင်ကော်မတီကလျှက်စစ်သုံးရင် EV များအတွက်အာသွင်းရုံများတက်ဆင်ဖို့ကိုတက်မှတ်ထားတဲ့ pilot project အတွင်းမှာအခု90ကျော်လှုပ်ဆောင်သွားမယ်လို့သိရပါတယ်။လျှက်စစ်သုံးမော်တော်ယာဉ်တွေအတွက်တရုတ်နိုင်ငံကနေတင်သွင်းတဲ့EV ချာဂျာ60ကီလိုဝတ်5စုံနဲ့200ကီလိုဝတ်2စုံစုစုပေါင်းချာဂျာ18စုံဖေဖော်ဝါရီလ1ရက်ကစပြီးမြန်မာစေကန်းကိုရောက်လာတာကြောင့်ဆက်တက်ဆင်မှုတွေအတွက်ပြင်ဆင်နေပြီဖြစ်ကြောင်းသိရပါတယ်။ဘိုးစစ်လျှက်စစ်သုံးရင်နဲ့ဆက်ဆက်လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးကော်မတီအနေနဲ့ EV ကားတွေအတွက်အဆင့် Mi Level 3စင်ချာဂျင်စတေရှင်တွေကိုနောက်ပိုင်းကာလတွေမှာဘတ်စကားမှတ်တိုင်တွေအများသောနေရာတွေမှာဆောက်လုပ်သွားဖို့ရှိနေလို့သတင်းထုတ်ပြန်မှုတွေလည်းရှိနေပါတယ်။လက်တလုံးမှာတော့ရန်ကုန်နေပြည်တော်မြို့တွေမှာလျှက်စစ်သုံးမော်တော်ယာဉ်လူစီးအစီး20နဲ့တက်စီအစီး20စုစုပေါင်းအစီး40ကိုတင်သွင်းထားပြီးအသုံးပြုဖို့စီစဉ်ထားတယ်လို့သိရပါတယ်။တင်ဆက်ပေးသောမဲ့သတင်းကြောင်းရာကတော့တိတ်ခါရှိတဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုးပမ်းနေတယ်လို့ NASA ကဥက္ကဋ္ဌပြောဆိုတဲ့သတင်းကြောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တိတ်ခါရှိရဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုးပမ်းနေရလို့ NASA ကဥက္ကဋ္ဌဗိုလ်ချုပ်မူကြီးမြောင်လိုင်ကပြောပါရယ်။၎င်းကတိတ်ခါရှိတဲ့ရွေးကောက်ပွဲကျင်းပနိုင်ရေးအဖက်ဖက်မှကြိုးပမ်းဆောင်ရွက်လျက်ရှိပြီးနိုင်ငံတော်ဝင်ထမ်းဆောင်နေသူများအနေဖြင့်လည်းဝန်ထမ်းများတဦးအနေဖြင့်မိမိတို့တက်နိုင်သည့်ဘက်မှဝိုင်းဝန်းကူညီဆောင်ရွက်ကြရန် AR တိုင်းဒေသကြီးဟိုင်းကြီးကျွန်းမြို့နှင့်ငပူရောမြို့နယ်ရှိခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူများနဲ့တွေ့ဆုံစဉ်မှာပြောကြားခဲ့တာဖြစ်ပါရယ်။အဲဟာပြင်ရွေးကောက်ပွဲအဆင့်ဆောင်ရွက်ရန်နဲ့အချို့တိုင်းဒေသကြီးပြည်နယ်တို့တွင်အခက်အခဲများရှိနေသေးပြီးရွေးကောက်ပွဲကျင်းပရာတွင်ပြည်သူလူထုကလက်ခံသည့်တိတ်ခါရှိသည့်ရွေးကောက်ပွဲကိုကျင်းပနိုင်ရမယ်ဆိုပြီးတော့လည်းပြောထားပါဗျာ။အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာကတော့ဗြိတိန်ထံမှလေရင်ကူညီမသေးချာသေးတော့လဲ EU နိုင်ငံများထံမှလက်နက်ရဖို့ယူကရိန်းကြိုးပမ်းနေဆိုတဲ့သတင်းကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ယူကရိန်းသမ္မတပိုလိုဒီမာဇယ်လန်စကီဟာရုရှားနိုင်ငံနဲ့ရင်ဆိုင်တိုက်ခိုက်ရာမှာလက်နက်ပုံမှုရရှိပြီး၎င်းရဲ့နိုင်ငံအတွက်ဥရောပသမဂ္ဂ EU အဖွဲ့ဝင်ဖြစ်ရေးအစောတင်ဆွေးနွေးကြဖို့ဘယ်ဂျင်နိုင်ငံဘရက်ဆဲမြို့မှာဖေဖော်ဝါရီလ9ရက်နေ့ယနေ့မှကျင်းပတဲ့ထိပ်သီးအစည်းအဝေးမှာဥရောပခေါင်းဆောင်တွေကိုစီယုံဖို့ပြင်ဆင်နေပါတယ်။အခုခီးစဉ်ဟာစစ်ပွဲဖြစ်ပွားပြီးနောက်သူ့ရဲ့ဒုတိယကြိမ်ဥရောပခီးစဉ်ဖြစ်ပြီးဥရောပပါလီမန်မှာမိန့်ခွန်းပြောဖို့လည်းစီစဉ်ထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကလည်းအမေရိကန်နိုင်ငံဝါရှင်တန်မြို့တော်ကိုဇယ်လန်စကီရောက်ရှိလည်ပတ်ခဲ့တဲ့ချိန်အားသင့်စရာခီးစဉ်တစ်ခုဖြစ်ခဲ့ပါသေးတယ်။ဇယ်လန်စကီကအခုဖေဖော်ဝါရီ10ရက်မှာဗြိတိန်နိုင်ငံလန်ဒန်မြို့ကိုရောက်ရှိပြီးအဲဒီကဝန်ကြီးချုပ်နဲ့တွေ့ဆုံကနေတိုးတိုက်လေယာဉ်တွေနဲ့ယူကရိန်းလေယာဉ်မှုတွေကိုလေ့ကျင့်ပေးဖို့အစီအစဉ်တွေဂရိကဝတ်ရရှိခဲ့ပါတယ်။အဲဒီနောက်ပြင်သစ်နိုင်ငံပါရီမြို့ကိုဇယ်လန်စကီရောက်ရှိခဲ့ပြီးပြင်သစ်သမ္မတဂျာမနီဝန်ကြီးချုပ်တို့နဲ့ညစာအတူသုံးဆောင်ရင်းဆွေးနွေးခဲ့ကြပါသေးတယ်။ပြင်သစ်နဲ့ဂျာမနီနှစ်နိုင်ငံလုံးကယူကရိန်းကိုဆက်လက်ထောက်ခံမယ်လို့ကတိပေးခဲ့ကြပြီးဇယ်လန်စကီကအစစ်မြေလက်နက်တွေထည့်ရဖို့အလေးပေးညှိနှိုင်းခဲ့ပါတယ်။ပြင်သစ်နဲ့ဂျာမနီဟာဂိမ်းအပြောင်းအလဲဖြစ်စေနိုင်မယ့်အလားအလာတွေရှိနေတယ်လို့ကျွန်တော်တို့ဆွေးနွေးမှုတွေအများမြင်ရပါတယ်။ကျွန်တော်တို့စီကိုတာဝဲပြစ်လက်နက်နဲ့လေယာဉ်မှုတွေခင်မီလေယာဉ်တွေမြန်မြန်ရလေရုရှားရဲ့ရန်လိုမှုမြန်မြန်အဆုံးသတ်နိုင်လေဖြစ်မှာပါလို့ဇယ်လန်စကီကပြောကြားခဲ့ပါတယ်။ဇယ်လန်စကီနဲ့ပူးတွဲကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာယူကရိန်းနဲ့ဂျက်လေယာဉ်ပေးအပ်ဖို့ကိစ္စနဲ့ပတ်သက်ပြီးဗြိတိန်ဝန်ကြီးချုပ်ဆန်နက်ကဆွေးနွေးရအဆင်မရှိသေးတယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်။ဒါကြောင့်ဗြိတိန်ရဲ့ကြေညာချက်ကိုကြည့်ရင်ယူကရိန်းလက်ထဲ
ဲ့ဂျက်လင်များပေးအပ်ဖို့ဂရိကုကိုပြုထားတာမတွေ့ရပါဘူး။ဒါပေမဲ့တခြားနိုင်ငံတွေကိုလေယာဉ်ဆစ်လွတ်ဖို့လမ်းခင်းပေးနိုင်တဲ့အပြောင်းလဲတစ်ခုကိုတော့ပြည်တွင်းကအချက်ပြခဲ့ပါတယ်။အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့ဖိလစ်ပိုင်မှာစစ်အခြေစိုက်စခန်းများပြန်ထားဖို့အမေရိကန်ကြိုးပမ်းနေဆိုတဲ့သတင်းကြောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အမေရိကန်ဟာဖိလစ်ပိုင်ရှိသူတို့ရဲ့စစ်အခြေစိုက်စခန်းတွေကိုပြန်လည်တည်ဆောက်ဖို့ခြေလှမ်းတွေလှမ်းပြီးအဲ့ဒီခြေလှမ်းဟာတရုတ်အင်အားကြီးထွားလာမှုကိုတုံ့ပြန်မှုရည်ရွယ်လို့ AP သတင်းအရသိရပါတယ်။ဖိလစ်ပိုင်မှာထားရှိတဲ့အမေရိကန်စစ်အခြေစိုက်စခန်းတွေကိုပိတ်သိမ်းခဲ့တာနှစ်ပေါင်း30ကျော်ကြာပြီးနောက်အခုတပံပြန်လည်ထားရှိဖို့စီစဉ်တာပဲဖြစ်ပါတယ်။အမေရိကန်တပ်ဖွဲ့ဝင်တွေကိုအခြားဒေသခံစစ်အခြေစိုက်စခန်၅ခုမှအပါဖိလစ်ပိုင်စစ်အခြေစိုက်စခန်၄ခုထဲထပ်မံဝင်ရောက်ခွင့်ပေးမယ်လို့ဖေဖော်ဝါရီလ၂ရက်မှာအမေရိကန်နဲ့ကာလရှိကြမဟာမိတ်ဖြစ်ခဲ့တဲ့ဖိလစ်ပိုင်ကကြေညာခဲ့ပါတယ်။တောင်တရုတ်ပင်လယ်တွင်းမှာတရုတ်ဖိလစ်ပိုင်နဲ့အခြားဆိုးရွားလျက်တို့နဲ့မြေအငင်းပွားမှုတင်းမာလာချိန်မှာလိုအပ်လင်ထိုင်ဝမ်အရေးအတွက်တရုတ်ကအင်အားသုံးဖြည့်ရှင်းလာနိုင်တယ်လို့ရှုမြင်ထားကြပါတယ်။အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ဟာပြီးခဲ့တဲ့သတင်းပတ်ကမနီလာမြို့ကိုလက်ရောက်စဉ်အတွင်ဝါရှင်တန်နေဖြင့်အမြဲတမ်းအခြေစိုက်စခန်းများပြန်လည်တည်ထောင်ဖို့ကြိုးပမ်းနေတာမဟုတ်ပေမဲ့လည်းကာကွယ်ရေးသဘောတူညီချက်စာချုပ်အရမိမိတို့ရဲ့စစ်တပ်တရှိမှုတိုးချဲ့ရန်မှာကြီးမားတဲ့ကိစ္စတစ်ခုဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အမေရိကန်စစ်တပ်လည်းချင်းရောဖိလစ်ပိုင်စစ်တပ်ဟာပုံမိုးကြီးမားတဲ့ပူးတွဲစစ်ဆင်ရေးလေ့ကျင့်မှုမှာပါဝင်လာနိုင်ပြီးတဘာဝဘေးအနေအထားကိုလှည့်မြန်စွာတုံ့ပြန်နိုင်ဖို့ခင်မီနီးစနစ်တွေနဲ့အကူအညီပေးရေးကိုလည်းအော့စတင်နဲ့ဖိလစ်ပိုင်ကာကွယ်ရေးဝန်ကြီးတို့ကဆွေးနွေးခဲ့ပါတယ်။ဒါဟာကျွန်တော်တို့ရဲ့မဟာမိတ်တွေကိုခင်မီစေဖို့ကြိုးပမ်းမှုတစ်စိတ်တစ်ပိုင်းဖြစ်ပါတယ်။တရုတ်ဟာဖိလစ်ပိုင်ရဲ့အနောက်ပင်လယ်မှာလည်းတရားမဝင်တောက်ဆမှုတွေဆက်လုပ်နေတာကြောင့်အခုကြိုးပမ်းမှုတွေကအထူးရေးကြီးပါတယ်လို့မနီလာမြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းအော့စတင်ကပြောကြားခဲ့ပါတယ်။ဟုတ်ကဲ့ပါရှင်မြန်မာပလက်ဖောင်းရဲ့တနိတာသတင်းများစူးစိမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်